Ukraine နိုင်ငံကမျိုးပွားနိုင်တဲ့ဇွန်တွေအတွက်မိဘ၃ယောက်မှမွေးဖွားတဲ့ပုံစံတည်း 3% IVF ကိုအသုံးပြုပြီးကလေးငယ်တဦးကိုမွေးဖွားပေးခဲ့ပါတယ်။ဒါ့ပြင်ကလေးငယ်ဟာမိဘ၃ယောက်ရဲ့ DNA နဲ့မွေးဖွားလာတဲ့ပထမဆုံးကလေးငယ်တော့မဟုတ်ဘူးလို့သိရပါတယ်။Ukraine နိုင်ငံကိမျိုးမဆရာဝန်တွေဟာအမှုမှုစွမ်းရင်သောဥပြောင်းစွန့်လို့ခေါ်တဲ့နီလန်ကိုကမ္ဘာမှာပထမဆုံးအသုံးပြုပြီးမွေးဖွားခဲ့တာဖြစ်တယ်လို့ The Times သတင်းစာကဖော်ပြထားပါတယ်။ဇန်နဝါရီလ5ရက်နေ့မှာမွေးဖွားခဲ့တဲ့ကလေးငယ်ဟာကမ္ဘာမှာမိဘ၃ယောက်မှမွေးဖွားတဲ့ဒုတိယမြောက်ကလေးငယ်ဖြစ်ပြီးပထမကလေးငယ်ကိုပြီးခဲ့တဲ့နှစ်ကမက္ကဆီကိုနိုင်ငံမှာအနှဲငယ်ကွဲပြားတဲ့ဇာနီလန်တစ်ခုကိုအသုံးပြုပြီးမွေးဖွားခဲ့တာဖြစ်ပါတယ်။ကိကဆရာဝန်တွေကအမျိုးသမီးရဲ့မျိုးဥကိုသူမခင်မွေးရဲ့သဘောနဲ့ပေါင်းဆက်ပြီးအလူရှင်ရဲ့မျိုးဥတွေသို့ပြောင်းထည့်ခဲ့တယ်လို့သိရပါတယ်။ကလေးငယ်ဟာမိဘတွေနဲ့မျိုးဥပီစာတူညီမှုရှိနေမှာဖြစ်ပြီးအလူရှင်မျိုးသမီးရဲ့ DNA နဲ့ငငယ်ပေါင်းမှာဖြစ်တယ်လို့ BBC သတင်းဌာနကဖော်ပြသွားပါတယ်။ကျွန်မအီမိုပါ။